အမျိုးတော်အလုံးပါဠိစွာပါတာလီစွာဒီဇိုင်းကထောက်လို့ဒီအောင်ကြီးရှိတီကိုမှာရလို့ရပါပြေတဦးတရားချောင်းစီရဲ့အောင်ကြီးဘေးဖရိုက်ဖရိုက်အသောအပွေတဲ့အောင်ကြီးဘေးဖရိုက်ဖရိုက်အချိန်မှအောင်ကြီးဘေးဖရိုက်ဖရိုက်မှာယူလို့ရပါပြေကိုရော့ဓာတ်ပုံရှိတီနဲ့အောင်ကြီးရှိတီကိုအလန်းစားရှည်ဝါဆောင်လေးတော့ကိုရော့ကိုင်းနေတဲ့ရေပုံစိတ်ကိုပို့ပြီးလာပြီးကေလောက်ခိုင်းလို့ရပါပဲဆက်သွယ်ရဖို့ဖုန်းနံပါတ်က3963 3 3 3 9ခဏိုက်ကိုဆက်သွေးဘရိကေမယူနိုင်ပါပဲထိုင်းနိုင်ငံနဲ့တခါနိုင်ငံတိနေရအနှံ့ကနေလို့မယူလို့ရပါတယ်အားလုံးပါဠိစားပါ